ကိုပေါက်ပြန်တဲ့လူကသူများရဲ့မိမဖြစ်နေတယ်အိမ်အောင်ရှိတယ်လို့ကိုမလည်းအိမ်အောင်ရှိတယ်ပြီးတော့နစ်နိမ်ကြီးအပန်းကလေးဆိုပြီးတော့အဲ့လိုရှင်းစရာကြီးခေါ်လိုက်တာပြောတယ်ကိုပန်းလေးဘွားကိုကာခွဲပေးခြင်းလေအဲ့လိုပေါက်ပြန်မှုတွေမရှိသင့်ဘူးတစ္ဆာမဲမှုတွေမရှိသင့်ဘူးစီကြောက်ပေါင်းကြော်တွေမဖြစ်သင့်ဘူးဆိုတာမျိုးရောက်စေခြင်းနဲ့တမီးကငယ်သေးရဆိုတော့ဒါပေမဲ့တိတ
ကျွန်တော်ပြောမယ်ကောင်းပါတယ်အိနောင်ကြီးဟိုကောင်းပါတယ်ဆိုတာအစဲခံရကျွန်းနေပါတယ်အဲအိနောင်ကြီးဖောက်ပြန်တဲ့ကားတွေဒီလိုမျိုးတွေရိုက်တဲ့အခါမှာဒီဖောက်ပြန်မှုတွေဒီလားအဲအဲ့လိုအိနောင်တစ်ခုတိစောက်တဲ့အခါမှာလိုအပ်တာရှောင်ရှားတဲ့နေအရာတွေကျွန်တော်တို့ကပြိဿတ်ကိုအများကြီးခြားပြခွင့်ရတယ်အခုဟိုအိနောင်မကြသေးတဲ့လူငယ်တွေကအစာဒီကားကိုကြည့်ပြီးတော့ရှောင်တဲ့နေရှောင်ရှုံတဲ့န
ော့ပိတ်သက်စီတို့ဒီလိုမျိုး message မျိုးရောက်တယ်ဆိုရင်ကျွန်တော်တို့ကျင်းနေပါတယ်မိဘတွေကဦးစားပေးပြီးနေခဲ့ငါအခုချိန်မှာဖဲပင်မန်းနေပြီဖောက်ပြန်နေဆိုတာကဒါဒီယုံတန်းမှာပေါ့နော်ယုံတန်းမှာကျွန်တော်အိမ်တော်ကြီးဖောက်ပြန်တယ်ဘယ်လိုပဲဖြစ်ဖြစ်အိမ်တော်ပြုတ်ပြီးတော့အိမ်တော်ကြီးဖောက်ပြန်နေဆိုတာကဖောက်ပြန်နေဆိုတာအနေတယ်မှားနေပြီပေါ့နော်အဲ့လိုဖောက်ပြန်မှုတွေမရှိသင့်ဘူးတစ္ဆာမဲမှုတွေမရှိသင့်ဘူးစီးကြောဘောင်ကြော်တွေမဖြစ်သင့်ဘူးဆိုတာမျိုးရောက်စီခြင်းနဲ့ပြည်သက်စီစီဟုတ်ဟုတ်အမလေးပြောပြပေးပါဟုတ်တယ်ဆိုရယ်အဲတမိကငယ်သေးရဆိုတော့ဒါပဲတိတ်မသိဘူးပေါ့ဒါပဲဖောက်ပြန်တာလည်းမကောင်းပါဘူးကိုကြီးလည်းငယ်သေးတယ်ကိုကြီးလည်းအဲ့မသိဘူးသူတို့မေးလို့ဖြစ်စူးစားကရတာကကျွန်တော်တို့ဟိုဇက်ဖက်ပြီးတော့ပေါ့နော်ဒီလိုမျိုးဟိုလုံးဝ reflect ကြီးလုံးအောင်မယ်ဆိုတော့ကျွန်တော်အဆောင်ရဲလန့်တယ်စိတ်လုံရှာငါလုံးနိုင်ပါမလားငါလုံးလိုက်ပြည်သက်ဆဲမလားဆိုတာမျိုးဖြစ်တယ်ဒါပေမဲ့အခုဒီခေတ်ဒီခါဒီအချိန်လေးပြည်သက်တွေကဟိုအမှုပညာကိုပဲအားပေးကြတာများလာပြီဒါတွေကိုကျွန်တော်တို့ဟိုဖန်တီးလိုက်ရင်လူတွေစီလဲဟိုယောက်ျားလိမ့်မယ်ပြည်သက်တွေကလည်းဒီလိုမျိုးပုံစံမျိုးတွေကိုနောက်ပိုင်းကြိုက်လာကြတယ်လို့ထင်နေလေအဲဒါကြောင့်ကျွန်တော် progression တွေကလည်းဒီလိုမျိုးဇက်တွေကိုပဲစီစဉ်ပြီးတော့ရိုက်ကြတာပေါ့ဆိုတော့ဟို pre production လုပ်တဲ့အချိန်မှာကျွန်တော်တို့ကပြင်ဆင်ရ dialogue တွေအစားကိုမပြောနိုင်တဲ့ဟာတွေရှိတယ်ဥပမာအခုဒီအထဲမှာမြတ်သူကကိုဖောက်ပြန်တဲ့ကောင်မလေးကိုပန်းကလေးလို့ခေါ်တာဒီဘာတွေကအစတော့မဆိုကျွန်တော်တို့လုံးနိုင်မယ်မထင်ဘူးဆိုတော့ကိုဒီအကြီးကိုကြည့်ပြီးတော့ညွှန်နေတာလေကိုဖောက်ပြန်တဲ့လူကသူများရဲ့မိန်းမဖြစ်နေတယ်အိမ်တော်ရှိတယ်လေကိုမှလည်းအိမ်တော်ရှိတယ်ပြီးတော့ nickname ကပန်းကလေးဆိုပြီးတော့အဲ့လိုညွှန်စရာကြီးခေါ်လိုက်တာပြောတယ်ဆိုတော့အဲ့ဒါတွေကိုကျွန်တော်တို့အဲ့လိုမျိုးမခေါ်နိုင်ဘူးပဲလုံးလိုက်သေးတယ် preparation ပါလေဒါပေမဲ့လည်းဟိုကျွန်တော်ကထိရောက်ပုံဖော်ရတာကိုပရိသတ်ရှင်အောင်လုပ်ရတာဆိုတော့ okay ကျွန်တော်အဲ့နာမည်ကိုရအောင်ခေါ်မယ်ဆိုပြီးတော့ကျွန်တော်အဲ့လိုပြင်ဆင်ပြီးတော့လုပ်ရတာရှိရအောင်ခက်ခဲတယ်အများကြီးခက်ခဲတယ်အခုကြတော့ပရိသတ်ရဲ့ feedback တွေအခုခက်ခဲတာကိုခက်ရအောင်လုပ်မယ်ဆိုပြီးလုပ်လိုက်တာအခုတောက်လျှောက်အစဲခံနေရတယ်ပုံယူပါတယ်ပြောပြပါဦးဘာလဲကောင်းပြီမေးပြီကောင်းပြီပါရဲ့ကိုကျေးဇူးတင်ပါတယ်ပါလေးဆက်ခံရတာကောင်းပြီပေးရဲ့ဟုတ်လေဟုတ်တကယ်အကူကလည်းရမ်းတော်ရတာကျိုးကိုကချစ်လို့လည်းတချို့ကြတော့လည်းမပြောကြရဲလူတွေလည်းရှိရလေဒါပေမဲ့ကိုကအကောင်ဆုံးကြိုးစားနိုင်တဲ့အတွက်အကူတို့လုံးဝလုံးဝကောင်းယူပါရဲ့ကိုပန်းလေးဘွားကိုကာကွယ်ပေးခြင်းလေပန်းလေးနောက်မှအမြဲတမ်းရှိပြီးတော့အကောင်ဆုံးလေးချစ်ပေးခြင်းလေတကယ် true story လို့ပြောကျွန်တော်တော့တိတ်မသိဘူးသာသူဇညိုရေးဆရာဘာညာဒီကတော့တကယ် nickname ကလည်းတကယ်ပန်းကလေးလို့ခေါ်တာရှိတယ်တဲ့ဆိုတော့တမျိုးတော့တမျိုးကြီးပဲအစအလုပ်တဲ့အချိန်မှာဒါပေမဲ့အခုကားထပ်သွားတယ်ဆိုတော့လည်းကောင်းပါတယ်ရအကောင်းအကောင်းဆုံးပါပဲအစဲခံကိုယ့်ကိုယ်အစဲခံရတာကိုယ်ယူတာဒီတစ်ခေါက်ပဲအခုရဲ့ပေါ့နော်စူးစမ်းမှုလက်တယ်ပေါ့နော်အရန်လဲတော်ရဲ့အခုအဖွဲသားအကောင်းဆုံးပေါ့နော်အာအခုအားပေးနေပါတယ်လို့ကျေးဇူးတင်ပါတယ်။ဘာလေးလဲအကွာမင်းအားပေးပါတယ်။သူက mess boy တွေကြည့်ပြီးတော့။မင်းကျွန်တော်တော့ပြောပုံပြပေးခဲ့တာ။ဟောအဲအဲ့လိုဟိုသူ boy တွေပြီးတိုင်းလဲစကားတော်တော်ပြောတယ်ညီမလေး fighting now boy crown သူကအခုက
lo biao me atat ngai di de ngai di de tu ye khit ta khit phit la lai me lo chao yong chi de ba lo so tu saka biao ye boun me phit ye tu pwae ri ma tu ye tu pwae ri chao chi bu de le tu ne chao ne friend so ro tu tin na ya yin yin tui de kha ma tu ye talent ko chao myin ya de so ro tu ye khit ta khit yau la lai me lo chao ro yong chi de tu yan do de โอเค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 โอเ
ဟုတ်ကဲ့ဒီမောသားသားကြောင့်ဆက်ကြပါမယ်ကျွန်တော်ပြောင်းပြောင်းပြောင်းပေးနေတာအာစိန်တန်းတော့ပေါ့နော်25နှစ်ရည်နေနေနဲ့စက်ခွနေတဲ့ဒီ6ရက်တိတိုင်ပေါ့နော်အထူးဇီယံပွဲတော်ရှိပါတယ်စိန်တန်းနဲ့ကြောက်ရွံ့ဝေးများကိုဒီစကရော့နဲ့25ရာခိုင်နှုန်းဖြင့်ရောင်းချပေးသွားမှာဖြစ်ပါတယ်နောက်ကြတော့ဟိုစပီကစိန်တန်းတွေကိုလည်းအဲ့လိုအလဲဇီဘာစင်နဲ့ရောင်းချပေးနေပါတယ်ပြီးတော့ကန်ဆန်
ลงมาใหม่ไปสายเวรี่อ่ะเนี่ยไอ้ตัวอ่ะอะมีอายไม่ใช่สตองค์ไหนใช่เลยยังคงมาเสียสายแมนลี่มันน่ะสายพี่ก็อะโลเนเวรี่มาตัดสายวะเนาะสายนี่แหละยังไม่ได้สายนั้นเนาะอเมซูยังใจได้สายนั้นเนาะเปียซีอยู่กูก็เอาไปตัวบ่สิพี่มุยนี่ตรงอ่ะเมดแบบเวบีไปดิเวบีไปไปแต่อะโล ก็สิ่งที่พี่อาจจะมาชนะจะมาสิครีสต์มาสมาอ๋อแฮปปี้นิวเยียร์นี่เต็มหมดจ้ารู้สิ่งที่ลุ้นเนี่ยภาษาเนี่ยมีอะไรอยากวิวเราติดดีเอาเมียมุติดดีอยากชี้จ้าบ้างสิลูกสุดท้ายเนี่ยแต่ไม่ได้มองทำไมอย่างว่าสุดท้ายเลย